ပြည်သူများရှင်အန်အယ်စီရဲ့ရိုးရာလောဝင်းတဲ့ပတ်သက်သမားဗီဒီယိုဖိုင်တွေကိုမြန်မာဖော်ယူနေမြန်မာလောဝဲကလက်ရှင်စတဲ့ We'll be right back.
Thank you.